ီမအခုဖတ်ပြမည်ဝိတုတို့လေးကတော့စာရေးဆရာဆိုကိုဦးရေးသားသည်နောက်ဆုံးတလွန်ဆိုသည်ဝိတုတို့လေးဖြစ်ပါလေရှင်နောက်ဆုံးတလွန်တိုးပွားရင်တိုးပွားလာလာလာသားလေးဒီအတန်ကပွားအေးရဲ့အတန်အနီးနားပတ်ဝန်းကျင်မှာနေကြသူတွေဖို့ဒီအတန်ကရိုးနေပြီအဲ့ဒီအင်္ဂလီမှာဖွာအေးရဲ့ဖွာစောရဲ့ညီမနှစ်ယောက်အတူတူနေကြတာပေါ့ညီမနှစ်ယောက်ကငငယ်လေးကလေးကခုချိန်ထိမခွဲပဲတူတူနေလာခဲ့ကြတာတယောက်ကိုတယောက်လဲချစ်ကြတယ်ဖွာစောကအဖွာအေးကိုအမားလို့ခေါ်ပြီးဖွာအေးကတော့ဖွာစောကိုအပူးလို့ခေါ်တယ်အဖွာအေးကစာနေနေပပဖတ်တတ်ပေမဲ့ဖွာစောကတော့စာလုံးဝမတက်ရှာဘူးအဖွာစောကငငယ်တုန်းကရွာရိုးတစ်လျှောက်လဲပြီးနေဘူးမရှောင်မိုးရမရှောင်ဈေးအောင်ခဲ့ရတဲ့တန်တွေကြောင့်ခြေဖွားမှာငါးမျက်စိလို့ခေါ်တဲ့အတမာတွေတက်ပြီးလမ်းကောင်းကောင်းတော့မရှောင်နိုင်ရှာဘူးဖွားကြီးကတော့တောင်ဝင်းလေးတောက်တောက်ခေါက်ပြီးပုံနာဒီနာသွားနိုင်သေးတယ်သူတို့ညီမကဒီရက်စားတီးတော့မဟုတ်ပေမဲ့ဒီရက်ကွက်မှာသူတို့ခြံလေးကိုစားပြီးကွက်ချပေးကလေးကနေလာခဲ့ကြတာခြံဝင်းထဲမှာအင်္ဂလိပ်ခတ်သီးသီးတလုံးဆောက်ထားတယ်။ခြံဝင်းထဲမှာတော့ဗလီကျပေါက်နေတာတွေရောသူတို့ညီမနှစ်ယောက်စိုက်ထားတာတွေရောဒီပင်စားပင်တွေတော့တော်များတာ။အုံးပင်တွေကခြံဝင်းထဲမှာနေရာအနှံ့ပဲ။ကွန်ဒီပင်တရက်ပင်တွေနဲ့တင်းမောပင်တွေလည်းရှိသေးတယ်။ခြံနောက်ဖက်တောင်ခတ်ကြကြမှာဗလီကျပေါက်နေတယ်။ငပြောပင်တွေတောင်ရှိသေးတယ်။ရှေးဖွားကြီးတွေဆိုတော့မပြောပင်ရှိရင်တခုတ်ကတည်းဆိုပြီးခုတ်ပြကြတာခြံကောင်းရင်ဘက်မှာစပယ်ပန်းယုံလေးယုံလေးရှိတယ်ခြံရှိတောင်းတာကရေရင်းလေးနောက်မှာတော့ဇော်ကြပန်းခင်းလေးတစ်ခုရှိတယ်ရည်တဲ့ရတဲ့နေရာနဲ့နီးလို့နေပါရဲ့ဇော်ကြပန်းတွေကတန်လိုက်တာဘွားတို့အိမ်အတွက်ရောအနီးနားပဝင်းချင်းကအိမ်နေရက်ပါဖျားပန်းလှူဖို့စပယ်ပန်းနဲ့ဇော်ကြပန်းကအမြင်မပြတ်ရနေတာဘွားအီတို့ခြံကခြံဝင်းရဲ့ဆိုပြီးတော့ခြံစည်းရိုးတွေတကားတွေခိုင်ခိုင်မာမာနဲ့ကာရန်ထားတာမျိုးလဲမဟုတ်ပါဘူးပုံနေရိပ်ပန်းပင်လေးတွေကိုစည်းရိုးပုံစံဖြစ်အောင်စည်းပြီးတော့စိုက်ထားတာပါခြံဝင်းတကားလေးကလည်းခနော်နီခနော်နဲ့ပါပဲအနီးပဝင်းချင်းကလူတွေကလည်းဘွားကြီးနေအောင်ထဲနေတဲ့ခြံကလေးကိုတက်နိုင်သလောက်ဝိုင်းပြီးစောင့်ရှောက်ပေးကြပါတယ်ဘွားကြီးနေအောင်ထဲနေပြီမဲ့သူတို့မှာအာကိုအားထားပြုလို့ရတဲ့သူရှိသေးတယ်။သူလေးကတော့ဒူဘွားလို့ခေါ်တဲ့ခွေးလေးတစ်ကောင်ပေါ့။ဒူဘွားကမြမာခွေးမျိုးစားလေးပါပဲ။အလျားကောင်းကောင်းတောင်းမြင်မြင်နဲ့ကုတ်ဘိုးမှာဖြူစင်ကြီးကထင်းနေရပဲ။နေရွက်ပြားကခက်ကြီးကြီး။သူ့ရဲ့အထင်ရှားဆုံးကတော့အမြဲတမ်းဆူရှာတောက်ပြောင်နေတဲ့သူ့မျက်လုံးနှလုံးပဲ။အဖွာတို့အိမ်ကိုလာတဲ့ဧည့်သည်တွေကိုလူစိမ့်တွေကသူမျက်လုံးဆူဆူရှာရှာတွေကိုကြည့်ပြီးတော့လန့်ကြတယ်ဒီကောင်ကြီးကလည်းလူရိပ်လူခဲတော့နားလေတယ်လူစိမ့်တယောက်ဒါမှမဟုတ်ဧည့်သည်တယောက်ချမ်းရှိမှလာရိုက်တာနဲ့ဟောင်ရမယ့်သူလားခြောက်လန့်ရမယ့်သူလားခက်ခါရမယ့်သူလားတမ်းပြီးတည်တာအိမ်ကိုလာကြတဲ့ဧည့်သည်တွေကလည်းတိုးပွားရဲ့မျက်လုံးဆူဆူရဲရဲတွေကိုမြင်လိုက်ရတာနဲ့ခြေလန့်အလိုလိုတန့်သွားကြတာအဲ့ခါမျိုးမှာတိုးပွားကဟောင်းပြီးအတန်ပေးတတ်တယ်သူဟောင်းတန်ကြားရင်ဖွာရေးကအိမ်ထဲကထွက်လာပြီးတို့ပွားရင်ဧည့်သည်ကမေကြီးတို့စီလာတာတာရင်ကြိုက်ရဘူးနော်ဆိုပြီးပြောတတ်တယ်ဖွာရေးကအဲ့လိုပြောလိုက်ရင်တို့ပွားကခေါင်းကိုပြန်ချပြီးခြံဝန်းတောင်လေးမှာသွားအိတ်နေတော့တာဧည့်သည်ပြန်တဲ့အထိတခြားကလေးမတော့ခေါင်းထောင်မကြည့်တော့ဘူးညာဘက်တွေဆိုရင်တော့တို့ပွားကအိမ်ရှိဒဇမိတ်အောက်ကဖနှက်ချွတ်မှာအိတ်တက်တယ်ခွာစောကသူ့သားအတွက်ကုန်ဒီအိတ်လေးတွေအထက်ချမ်းလေးတွေခင်းပြီးအိယာလေးလုပ်ပေးထားတယ်။ခြံဝင်းကလည်းအရှိမပြောခဲ့သလိုပါပဲ။ခနော်ညီခနော်နဲ့နဲ့ဆိုတော့ခြံဝင်းရဲ့အိမ်ကလေးကိုစောင့်ရှောက်ရမယ်ဆိုတာဒီကောင်ကြီးကလုံးလုံးနားလည်နေပုံရတယ်။ညာဘက်ကိုအိတ်တဲလို့မရှိဘူး။သူ့မျက်လုံးဆူဆူရဲရဲကြီးတွေနဲ့အမောင်လေးကိုဆူဆူဆဆကြည့်နေတတ်တယ်။ချွတ်ခနဲ့အတန်တစ်ခုကြားလိုက်တာနဲ့အိတ်နေရာကိုသူကရောက်ပြီးသားဖြစ်နေပြီ။ဖွာရင်းနဲ့ဖွာစောတို့ကငါတို့သားကြီးရှိနေလို့ညာ
ညဘက်ကောင်းချောင်းအိပ်ပျော်တာလို့အမြဲပြောတတ်တယ်။ဒီလိုနဲ့ပဲခြံဝင်းထဲမှာအဖွားအေးရဲ့ဖွားစောရဲ့တို့ွားရဲ့အထူးထူးနေလာခဲ့ကြတာနှစ်တွေတောင်ကြာခဲ့ပြီပေါ့။